ျမ်းမောင်ကိုနေထိုင်စားသောက်ရုံနဲ့လုံလောက်ပြီထင်လားဒီထက်ပိုကျန်းမာစေတဲ့နည်းလမ်းရှိတယ်လေလုံလောက်တဲ့ခွန်အားနဲ့ကိုယ်ခံစွမ်းအားတွေအတွက်ဗီတာမင် C နဲ့ဗီတာမင် B အုပ်စုချိုးချပေါင်းစပ်ပါဝင်လို့နေ့ရက်တိုင်းအတွက်ပိုကျန်းမာစေတဲ့ Enervon C နိုင်ငံတော်ရဲ့တာဝန်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ဟာလာမယ့်အထွေထွေရွေးကောက်ပွဲမှာကိုယ်စားလှယ်လောင်းဖြစ်ဝင်ရောက်ရှင်ပြိုင်မှုရန်ကုန်တောင်ပိုင်းခရိုင်ရွေးကောက်ပွဲကော်မရှင်ဖွဲ့ဝဲရုံးကိုဒီကနေ့မနက်ပိုင်းမှာပဲကိုယ်တိုင်လာရောက်မှတ်ပုံတင်သွားပါတယ်သူဟာကော်မူးမြို့နယ်မဲဆန္ဒနယ်မှာပြည်သူ့လွတ်တော်ကိုယ်စားလှယ်လောင်းဖြစ်မျိုးသားဒီမိုကရေစီဖွဲ့ချုပ်ပါတီမှဝင်ရောက်ရှင်ပြိုင်မှာပါတန်လျင်မြို့နယ်ရှိရန်ကုန်တောင်ပိုင်းခရိုင်ရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲကတော့ရွေးကောက်ပွဲကျင်းပမှုနဲ့ပတ်သက်လို့ဒေါက်ဆန်းစုကြည်ကအထူးတလဲမှားကြားသွားတာမရှိဘူးလို့ဆိုပါတယ်ရန်ကုန်တိုင်းဒေသကြီးတော်မဲခင်ကော်မူးမျိုးနဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်အနေနဲ့ဝင်ရောက်ရှင်ပြိုင်မှုပေါ့2010ခုနှစ်လူတွေရွေးကောက်ပွဲမှာဒါကော်မူးမျိုးနဲ့မှာပြည်သူ့လွှတ်တော်ကိုယ်စားလှယ်အနေနဲ့ဝင်ရောက်ရှင်ပြိုင်မှုအတွက်လာရောက်ပြီးတော့တင်သွင်းလာတာဖြစ်ပါတယ်။ဒါကိုလည်းကျွန်တော်တို့အနေနဲ့ဒီနေ့အဲ့တင်သွင်းလာဘူးကျွန်တော်တို့ခရင်ကော်မရှင်ကနေစီစစ်လက်ခံပြီးတော့ကျွန်တော်တို့ဆောင်ရွက်ပြီးချင်းဖြစ်ပါတယ်။အဓိကတော့လာတာတော့ကိုယ်စားလှယ်လောင်းလာတင်သွင်းတဲ့အနေနဲ့ပဲလာတဲ့အတွက်တခြားကိစ္စကိုပြောသွားခဲ့ခြင်းမရှိပါဘူး။ဒေါက်ဆန်းစုကြည်ဟာတန်လျင်မြို့နယ်ကိုနနက်စင်နာရီခွဲခန့်မှာရောက်လာခဲ့ပြီးတော့မြို့သားဒီမိုကရေစီဖွဲ့ချုပ်ပါတီဝင်တွေနဲ့ထောက်ခံသူချို့လာရောက်ဝင်ရန်ကြိုဆိုခဲ့ကြပါတယ်။ဒါပြင်တန်လျင်မြို့နယ်မှာအုပ်ချုပ်ရေးပိုင်းတွေနဲ့ပတ်သက်လို့တိုင်ကြားစာပေးလာတဲ့လူတချို့လည်းရှိခဲ့ပါတယ်။ဘာသာတွေလဲ။ဘာသာတွေလဲ။ဘာတိုင်းလဲ။ဘာသာတွေလဲ။တိုင်းပါလေ။ဘာတိုင်းလဲ။တိုင်းပါလေ။ဘာသာတွေလဲ။ကျေအုပ်ချုပ်ရေးမှုတွေမြို့နယ်မှာတိုင်းတာ။ထားထားအတော်ထား။တိုင်းတိုင်း။တိတ်သူလို့ဒေါက်ဆန်းစုကြည်ဟာပြီးခဲ့တဲ့2012ကြားပြတ်ရွေးကောက်ပွဲနဲ့2015အထွေထွေရွေးကောက်ပွဲတွေမှာလည်းယခုလိုပဲကော်မူးမြို့နယ်ကနေပဲပြည်သူ့လွှတ်တော်ကိုယ်စားလှယ်လောင်းဖြစ်ဝင်ရောက်ရှင်ပြိုင်ခဲ့ပြီးရွေးကောက်တင်မြှောက်ခံရသူဖြစ်ပါတယ်။သူ့ရဲ့လက်ရှိအာဏာရပါတီဟာဒါမဲ့အထွေထွေရွေးကောက်ပွဲမှာလွှတ်တော်ကိုယ်စားလှယ်လောင်း1100ကျော်ဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်ခင်ဗျာ။